အဲ့တော့ပြည်ဦးလွင်မြို့သူမြို့သားများအေးအေးဆေးဆေးခင်ဗျားတို့ခေါင်းပြောင်းအိပ်ဖို့အတွက်ခင်ဗျားတို့တွေစီဝိုင်းအေးဆေးဆေးလုပ်နိုင်မှုအတွက်ခြေထဲမှာရွှေပတွေအားထိုးစစ်စနေပြီဆိုတာလေးကိုဒါအတီးပေးခြင်းဖြစ်ပါတယ်ဗျအားလုံးဒါပါပဲဗျအကူကြီးတခုတောင်းခြင်းနဲ့ဗျာကျွန်တော်ဖုံးပြီးလေးလိုအပ်နေတယ်တကယ်အကူကြီးတောင်းတာပါဖုံးပြီးပေါ့အားလုံးပဲမင်္ဂလာပါညနေပိုက်စီစဉ်ကန်းကြီးပြန်လဲကျဆွဲပါတယ်ဒီနေ့တော့ကျွန်တော်ညနေပိုက်တည်င်းဒီမှာဖက်ပြတော့ပဲပထမဦးစွာအပေါ့ကိုရိုင်းပြောသွားတဲ့ပြုံးလွန်မှာရှိတဲ့ကျမ်းဖက် PDF မြတ်ကိုတက်မတော်သားတွေကချိန်မုံသွားတော့မယ်လို့ကြေညာလိုက်တဲ့ video file ဖြစ်ပါတယ်ဒုတိယ video file ကျတော့ငမင်းဆွေကစစ်တုပ်ဆိုးတွေကိုဘာပြောတော့လဲဆိုတာလေးကိုသိချင်းအဆုံးထိနားထောင်ပြီးတော့ပါလို့ကျွန်တော်တောင်းဆိုချင်ပါတယ်နောက် video ကျတော့စကောစစ်တတတယောက်ရဲ့ဖုန်းပြလိုခံတော်တဲ့ video file ဖြစ်ပါတယ်ပထမဆိုပေါ့ကိုရောပြောတဲ့ video file ကိုနားထောင်ရအောင်အဲမျိုးတွေမင်္ဂလာပါဗျာမင်္ဂလာပါမျိုးတွေပြုံးလွန်မျိုးသူမျိုးသားများတမရောချင်းမြတ်နိုးလူထက်တိုင်းပြည်ကိုအမှန်တကယ်ချင်းမြတ်နိုးလူများအားလုံးပြိုးလွင်မျိုးအတွက်ဘာမှစိတ်မပူကြပါနဲ့ဗျာနော်ပြိုးလွင်မျိုးကြီးအေးဆေးပါအခုဆိုလို့ရှင်ဦးဇင်းတို့ရဲ့တမရောသားများပေါ့နော်ရွှေဘတွေဟာဒါတော်တော်ကြီးကိုအကျန်းဖက်တီကိုဒါခြေမုံနေပေါ့နော်အကျန်းဖက်တီကိုလိုက်ပြီးမှတုတ်တင်နေပါတယ်ဗျာနော်စည်ရေးအရာဖြစ်တဲ့အတွက်ကြောင့်ဦးဇင်းကဘာမှပြောလို့တာမရတာပါဗျာနော်ဒါဥစဉ်ကိုတိုင်ပဲဒါမနေ့ဖြစ်ဆိုလို့ရှိရင်တွားပြီးမှဒါရိတ်ခါပန်ဖို့မှဖြစ်ပါလိမ့်ဗျာနော်ဒီရှည်တန်းမှာတကယ်တို့ချစ်ယူမနေ့ကလိုလာဟိုပါတော့ကိုဒီရက်ရှေ့ကိုတက်တက်သွားတဲ့ဒါဥစဉ်တော်တက်မတော်တာများအတွက်ကိုလက်ရှိဥစဉ်စားစရာမုံရယ်ဆက်လက်ရယ်ကော်ဖီရယ်ကိုတွားရောက်ပြီးမှဥစဉ်ကမနေ့ဖြစ်မှတွားပြီးမှလှူတန်းမှဖြစ်ပါလိမ့်ဗျာနော်အဲ့တော့ပြုလွင်မျိုးတို့မျိုးသားများတက်မတော်ချင်းမြတ်နိုးတို့များနဲ့တိုင်းပြည်ကိုအမှန်တကယ်ချင်းမြတ်နိုးတို့များအားလုံးကိုဒါစိတ်မပူအတွက်လိုချင်ပါတယ်ဗျာတိုင်းပြည်ကိုဖျက်ပါရတာနောက်ဖျက်လူမျိုးကိုဖျက်စီးနေတဲ့အတူတွေကတော့နှစ်ဖက်ခွနှင်းနဲ့တချို့လက်ဖက်ဆိုင်ကြီးကြီးကြီးပေါ့နော်ဒါတွေကတော့တက်မတော်တို့ချို့အကြီးကဲတွေနဲ့ပေါင်းပြီးကောက်ရိုက်ပြီးမှတော့တူတူတွေကတော့ပြုလွင်မျိုးကြီးတိန်လေးဝမ်းသာလေးဆိုတဲ့လူတွေကတပိုင်းရှိတာပေါ့နော်အချို့ဗောရာဆောင်ကြီးကြီးတွေဖွင့်ထားပြီးမှတက်မတော်ရဲ့ပြောရအောင်တမရော်ရဲ့ကျေးဇူးတရားကိုကျေးဇူးကမ်းနေတဲ့ဒေါက်တာကြီးကြီးကတော့ပြည်လူမျိုးကြီးကိုတင်းစေချင်ပါပါပဲဗျ။ဒါကတော့ထူးဆန်းမှုပေါ့နော်။ဒါတွေလည်းချိန်တိုင်တော့ရှင်းလင်းမယ်လို့ဦးစင်းကတော့တုံ့တက်မိပါရဲ့နော်။တော့တမရော်ကြီးကဲများအားလုံးလည်းဒါပေါ့ရင်လည်းကြည့်ပေါ့ပါဗျ။နော်။ကိုလာပြီးမှအတူခေါ်ရိုက်တဲ့အပါပါလိုအပ်တယ်လဲပလင်းလေး50တန်100တန်လေးကြော့ပြီးမှဘလူးလောက်ကြော့ပြီးမှပီတိတွေဒါဖြစ်မနေနဲ့နော်။ခင်ဗျားတို့ပီတိဖြစ်လေတိုင်းပြည်ကနဲ့နာလေဆိုရလဲဒါကိုဒါတိစေချင်တယ်ဗျနော်။အလေးပြောချင်လို့ပါဗျာအပြစ်ပြောရတော့မဟုတ်ပါဗျာပုဂ္ဂိုလ်တော်အမှန်တရားပြောတာပါနော်အဲ့တော့ပြည်ဦးလွင်မြို့သူမြို့သားများအေးဆေးဆေးခင်ဗျားတို့ခေါင်းပြောင်းအိပ်ဖို့အတွက်ခင်ဗျားတို့တွေစီဝိုင်းအေးဆေးဆေးလုပ်နိုင်မှုအတွက်ခြေထဲမှာရွှေပတွေအားထိုးစစ်စနေပြီဆိုတာလေးကိုဒါအတီးပေးခြင်းဖြစ်ပါတယ်ဗျအားလုံးဒါပါပဲဗျโอเคဟုတ်ပြီကျွန်တော်တို့ဆက်လက်ပြီးတော့စီတန်ရောက်တတ်တတ်တဲ့ဗီဒီယိုဖိုင်လို့နားထောင်တော့မှာဖြစ်ပါနေနော်ခုနပေါ့ကိုတော့ပြောတဲ့အတိုင်းဖြစ်လာမလားလို့ကျွန်တော်တို့စပင်းနားထောင်လိုက်မယ်နော်ဘုဒ္ဓကောင်ညဘလောက်ကြီးလောက်ထားလဲဆိုလို့ရှိရင်ဒီဘောကြောင့်မင်းကနေကျွန်တော်လာရှိုးပဲတက်လာမယ်လမ်းတက်မလို့ရင်တန်းလုံးဝတက်မရကိုဘတော့ဒီကိအကြဆုံးတော့ရှိရပါဗျာစက်သားပဲကျွန်တော်လည်းဒီတိုင်းပဲကျွန်တော်လည်းဒီတိုင်းပဲဒီတိုင်းပဲမသိနောက်တိုင်းပဲသိရင်သိမှာပဲဟုတ်တယ်၃နှစ်ကျော်ပြီပေါ့ကျွန်တော်ရခိုင်မှာပဲ၂နှစ်ကျော်တာဒါမဲ့ဘာမှမတက်နိုင်တာတက်မလို့သားဆိုတာတော့ဘူးလောလောဆက်ဆက်ကျွန်တော်အကူကြီးတခုတောင်းခြင်းနဲ့ဗျာကျွန်တော်ဖုံးပြီးလေးလိုအပ်နေတယ်တကယ်အကူကြီးတောင်းတာပါဖုံးပြီးပေါ့နင်းနင်းနင်းပေါ့ကိုတော့စီမံတွားတောင်းလိုက်နော်အဲဖုံးပြီးလေးဒီ online ပေါ်မှာလာမတင်နဲ့ပေါ့ကိုတော့စစ်တွေ့လိုက်နော်ဖုံးပြီးကျွန်တော်ရိတ်ခါကိုလီနေလက်ချတယ်ဗျာလီနေလက်ချတယ်ရိတ်ခါကျွန်တော်ဘယ်မကြဘူးဟာကျန်သူပဲကြာဩဒါလည်းအကျင့်မမနေတော့ပါဘူးဒါတည်းကဒီလိုပဲဖြစ်ရှင်းနေရတာပါတနာလေဒါကဖုန်းပြီးတော့လိုခန်းတယ်တေဝေဝပေါ့ကိုရဆွတ်တွေပြီးကြလိုက်နော်ဒီထက်ကနေတယောက်တေဝေဝကကဲဆက်လက်ပြီးတော့မမင်းဆွေဘာပြောတော့လဲနားထောင်လိုက်ရဟုတ်ကဲ့အားလုံးချစ်လာကြတော့မြန်မာများခင်ဗျာဒီနေ့တော့ကျွန်တော်တို့နိုင်ငံမှာတခိုးစစ်တောင်ဇတ်များဖြစ်နေပြီပေါ့เนาะဖြစ်နေပြီလားเนาะအဲ့လိုမဖြစ်ရအောင်
အဲ့ဒီအကြောင်းလေးကိုကျွန်တော်နည်းနည်းဆွေးနွေးခြင်းပါလေဗျ။အဲ့တော့ကျွန်တော်တို့ရုပ်သေးသဖြင့်ခက်ကရုပ်သေးဇာအဖွဲတစ်ဖွဲကရွာတရွာကိုသွားကပြတော့ဗျာ။ကပြတော့အဲ့ဒီမှာရွာသားတွေကလည်းဇက်ပွဲကိုလာကြည့်ကြပြီ။အဲ့တော့ရုပ်သေးဇာကကိုအဲဒီရုပ်သေးရုပ်တစ်တာတွေကိုဖွေးလိုက်တဲ့ခါကျတော့ဒီရုပ်သေးရုပ်ဒီยาชะไก่ปี้เป็ดซีเนี่ยเนาะเป็ดซีเนี่ยไอ้တော့ซุยมีเป็ดซีเนี่ยบ่เปียไอ้တော့ยะติยุติยุเวก้องๆจั่นเลยเปียก้องๆจั่นเลยไอ้တော့ยัวซาเนี่ยแหละลาพี่อ่ะป่วยแล้วกะเปียมาสุดแล้วไอ้တော့ฎักกะได้ป่วยกะได้คาจ้ะတော့ดีเจติยุจีติยุกูเวหล่ากะละกาอนาคก็ถั่วลาละหล่าจูรีซุยพี่กะละกาอนาคก็ถั่วลาละไอ้ถั่วลาละพี่ยะติจีอ่ะโหลดีโหลโหပြောดีပြောได้เปลี่ยนဝင်ตัวเปียပြဝင်သွားပြီးတော့နောက်တစ်ခန်းထွက်လာလဲဟာလာဒီယသေးကြီးပဲထွက်လာတယ်ဗျเนาะယသေးပဲထွက်လာတယ်အဲယသေးပဲထွက်လာထွက်လာတဲ့ယသေးချင်းတော့မတူဘူးဗျာပြောတာဆိုတာချင်းတော့မတူဘူးတော့ဒါပေမဲ့ထွက်လာတာယသေးပြန်ပဲဗျာယသေးပြန်ပဲအဲ့တော့ယသေးရုပ်ပြန်ပဲထွက်လာအဲ့တော့ဒီလိုပဲပတ်ကြတယ်လက်ပြီး40ရာဗျာယသေးတပါပြီးတပါထွက်လာထွက်လာပြီးတော့ဟိုပြောဒီပြောဟာလာပြောပြောကြီးပြဝင်သွားဟာယတိတပါးတပါးတော့ပြောဆိုကြီးမတူဘူးဗျာအဲ့တော့နောက်တစ်ခါထွက်လဲယတိပဲထွက်လာတယ်အဲ့ဒါရွာအားတွေကလည်းစိတ်မရှိတော့အဲ့တော့ထအော်ထမေးတော့ဗျာဘာဖြစ်လို့ဒီယတိကြီးပဲထွက်နေတာလဲဆိုတော့အဲ့ပါရုပ်သေးစားပွဲကဘာပြောလဲဆိုတော့ဒီညကပြတဲ့ဇက်ကတဲ့ဇက်ရဲ့အမိကယတိ700ဇက်တော်ပါတဲ့ယတိ700ဇက်တော်ကပြလာပါတဲ့အဲ့တော့ကျွန်တော်တို့ဗုဒ္ဓဘုရင်မှာယတိ700ဆိုတာရှိတယ်ဗျာเนาะယတိ700ဆိုတာရှိတယ်ကျွန်တော်တို့ဗုဒ္ဓဘုရင်မှာအဲ့တော့ယတိ700ကိုကပြလာပါတဲ့အဲ့တော့ဒီယတိကြီးကအကြိမ်ပေါင်းများစွာယတိ700ပြည့်မှာပဲဒီပွဲကမိုးလင်းမှာပေါ့ဗျာယတိ700တော့ပြည့်မှာမတင်ပါဘူးမိုးလင်းသွားတာပေါ့ဗျာเนาะအဲ့တော့เนาะကျွန်တော်တို့နိုင်ငံမှာလည်းဟာလာဘယ်အစိုးရတက်တဲ့เนาะအဂတိလိုက်စားတယ်ဟုတ်လားပြောရမစို့တခိုးဆိုးရတွေပဲတက်နေတာဗျာเนาะဘယ်ဆိုးရတက်တက်เนาะတခိုးဆိုးရတွေပဲအဂတိနဲ့မကင်းကြဘူးဗျာเนาะအဲ့တော့ခုနဟုတ်လားယတိ700ဇတ်လူဖြစ်နေပြီเนาะယတိ700ရုပ်သေးဇတ်လူဖြစ်နေပြီကျွန်တော်နိုင်ငံမှာလည်းတခိုးရုပ်ပဲကြံတော့တယ်เนาะတခိုးအယုတ်တွေပဲကြံတော့တယ်နောက်ထွက်လာလဲနောက်ဆိုးရတရားတက်လာလဲတခိုးဆိုးရပြပဲနောက်ဆိုးရတရားတက်လာလဲတခိုးဆိုးရပဲဟောအဲ့လိုဖြစ်နေတယ်เนาะအဲ့တော့တခိုးစစ်တောင်ပြည်မှာပဲအဆူခဲ့အဲ့လိုမျိုးဖြစ်နေတယ်ဗျာအဲ့တော့ကျွန်တော်ဆူလူတာကเนาะအဲ့လိုမဖြစ်ရအောင်ကျွန်တော်တို့နိုင်ငံเนาะအဲ့တော့တက်လာတဲ့အဆူရတွေဟုတ်လားအဂတိကင်းရအောင်တော့တခိုးအဆူရတွေမဖြစ်ရအောင်ကျွန်တော်တို့နိုင်ငံအရေးကြီးဆုံးကငြိမ်းချမ်းရဖို့လိုတယ်ဗျာเนาะငြိမ်းချမ်းရမယ်ငြိမ်းချမ်းရမှစီးပွားရေးတိုးတက်လာမယ်အဲစီးပွားရေးတိုးတက်လာပြီးရယ်ကျွန်တော်တို့ဒီတခိုးကြီးတွေကိုထိထိရောက်ရောက်နှိမ်နှင်းနေပေါ့ဗျာเนาะဟိုတည်တံထိပ်ပြီးတဲ့ဥပဒေမျိုးတရုတ်တို့ဘယင်တန်တို့လို့ကျွန်တော်တို့ပြတ်ထန်းပေးရမယ်เนาะအဲ့တော့တခိုးကြီးတွေကိုတည်တံပေးရမယ်တည်တံကိုလည်းလက်တွေ့ကြည့်တော့ရမယ်ကျိုးစင်တက်ခါရမယ်တခိုးကြီးတွေကိုเนาะတရုတ်တို့ဘယင်တန်တို့လို့အဲ့ဒါကြောင့်တရုတ်တို့ဘယင်တန်တို့မှာတိုင်းပြည်ငြိမ်းချမ်းတဲ့အဲစီးပွားရေးတွေတိုးတက်လာတဲ့အဲ့တော့အဲ့လိုတခိုးကြီးတွေကိုကွက်မြတ်ဖြစ်တဲ့ဥပဒေတွေပြထားတယ်အဲ့ဒါကြောင့်သူတို့နိုင်ငံကအများကြီးတိုးတက်သွားပြီဗျာเนาะအများကြီးတိုးတက်သွားပြီเนาะအများကြီးလည်းငြိမ်းချမ်းတယ်အရန်နေလို့ကောင်းတယ်เนาะအရန်ဖို့ပြိုးသွားပြီဗျာเนาะဘီယန်နာဆိုရင်ဘီယန်နာမြောက်ပိုင်းကနေတောင်ပိုင်းထိဟောလာဘီယန်နာကာယူတာတစ်လျှောက်ကိုတခါတည်းဟိုအမြန်ရက်ထားပေါ့တနာယူကီလို325လာဟာလာအဲ့လောက်မြန်တဲ့လင်းပြန်သွားတဲ့နှုံးလောက်မြန်တဲ့ရက်ထားကြီးလမ်းကြီးအခုဖောက်နေပြီဗျာเนาะဖောက်နေပြီเนาะဒေါ်လာဘီလီယံပေါင်းများစွာနဲ့ဖောက်နေပြီเนาะအဲ့တော့ကျွန်တော်တို့တိုင်းပြည်ငြိမ်းချမ်းအောင်ကြိုးစားကြပါဟာလာတိုင်းပြည်ငြိမ်းချမ်းမှဖြစ်မယ်အဲ့တော့တိုင်းပြည်ငြိမ်းချမ်းမှုဆိုတော့နိုင်ငံရေးပြဿနာကိုနိုင်ငံရေးနည်းနဲ့ဖြေရှင်းမှတိုင်းပြည်ငြိမ်းချမ်းမယ်เนาะအဲ့တော့တိုင်းပြည်ငြိမ်းချမ်းရင်စီးပွားရေးတိုးတက်လာမယ်တခိုးကြီးတွေကိုပြင်းပြင်းထန်ထန်နှိမ်နှင်းတဲ့ဥပဒေမျိုးတွေပြတ်ထန်းပေးရမှာပေါ့เนาะဟုတ်ကဲ့เนาะအလုံးမြန်မာပြည်ကြီးအမြတ်ညင်းညမ်းပါစေဗျာကျွန်တော်ငါမစ်ဆူပါ Okay ဟုတ်ပြီဒီနေ့ video final လေးတော့ဒီလောက်ပါပဲနောက် video မှပြန်တူးကြမယ်အဆုံးထိကြည့်ပေးတဲ့ကြည့်စုပါ